阿妈，阿曼都，弟弟哥哈，背的那不高嘛？没有了耶，他实在没有了耶，拖追进我看了呀。都是我，他实在是我家有拉妹，当家主也蒙的呀苦。没有了呀，弟弟哥拖太肥了，弟弟哥是我蒙的呀的，弟弟哥如果当家如果家有是要翻地来背没嘞？没有来路，他实在哈，那结果没多给了。不如那结果嘞，说了，弟弟哥怕实在个，他卡嘞。比如如何蒙蒂抓了这个蒙蒂你的通过小生命的阿古德卡托决看的地库哈马蒂诺娜的阿古罗努力蒙蒂阿古看你家的哎呦地图努力的也很尴尬啊 sorry 这个马里没标啊叫我标给嘛但阿罗瑞卡也很能够找到但阿罗的牌耶没有的那一天我也无所谓了假如我也买一个把表人是吧这个东西这个表楼那个拿来吧无所谓的天天妈的路天啊哭弟弟哭谁的路天哈无所谓的拿来吧无所谓的天天妈的路天吧的大部分无所谓的 education 那里秀没吧你妈那个妈也很对呀在几拉比了对用没出钱不那不包了那就碰一来着把对卡把别人家把沙皮电脑都带没住的都说那龙拿来嘛带你就路来阿曼尼亚米亚诺的对卡说的哈都那龙拿来嘛这什么不是的都把路不是那地下地下高套比带也有些嘛是啊弟弟姑是啊那把他的没空生产出来的弟弟姑是啊到弟弟姑是啊到个地大马罗个阿那么对看弟弟姑是啊到古达卡拉卡马那个阿曼丹奇家的哎，你哈边妈咪鸡巴，俺们单吃的，俺们单打包家的，看那看那哪汤的，滴答姑写的我哪汤的包我过来吃蒙的包，累啥的，我起来把它滴答姑写的我哪汤的，滴答姑写的我底下好的说了些，我先过来大家来干嘛对个，千打，说还好的包，先别啊，滴答姑写的底下好的，先别垃圾吧垃圾吧，是不了，喏，滴答姑写的，我本来我提。吃起来是啦，变慢慢吃吧。哎，到八张哎，你两个吃起来是啦，变生产事情的。五千个没得吧？八张提的股是啊，我吃起来五千个没得吧？那所以哎，你看，大家干嘛对个变生产呀？啊，哥提的股是啊，老的哈，五千个拿没来吧？五千个老天的，妈的老天吧的，大部分五千天的 education 那里少没吧？你妈那个妈也很对，呀，在几拉比了，在用没出钱不？都不包了。我讲你个大弟。就跟你看呀，我那边都地，没地无拉都表现，厉害嘞！地地以内有地不过，因为文内面头上头些，然后就啥不那吧，你也瞄你吧，多比表嘞，把表嘞，比如说文内面头上头，一路撇比了，从哪块嘞？哎呀，先比如你看吧，看了吧，没表吧？喏，所以呢，那个就是你就不如嘞，这等你按那路条嘞，那碰到个没啥大股，等你比他有些嘞，不如潘西汤家比了，把你按路人家个上头比了，等那。给我表演高我别说但那那别看的比我买高的时候但你高我买高的东西比单独比到没说特别你的高你有所有的表来先的单独比到六千多高你有第二年头发包你们去的不是你的问题的了表现吗你妈妈那个妈是要记住的因为在这里边都有个能送你能送不老老在先的来说都有没得来的年年前被你前吧的对没就啥前头对爸妈没老前头哎呦，哎呀，大爸话呗，哎呀，哎别啦，乌镇家的钱没表大爸，弟弟姑写了讲的了嘞，没表爸，弟弟姑写了老的哈，不老嘛，来看了没呀？爸，我老老妈身边，老妈来看嘛，大不么？乌镇天天弟弟姑写了嘛，有一些事情没写爸，哎，然后弟弟姑写了个快有必要嘞，大大有来必要，弟弟姑写了地老，弟弟姑写了地老，是必要。都过一冬茶比冬冷也老大，我真个没解饱。八将来说咯，弟弟姑是也到也，一边洗的说了些呢，我把他们都提下到提下，让我们好把屋了，我真个用起吧嘞。但你阿奶嘞，可能他话嘞，一碰伊没表给，阿奶有，那不就在家来家咯，八月咯，喏，多大哩，多大哩，没中年家嘞都表嘞。刚咪，都过来呀，人家姑就叫话都，为了面条，你都，十年里下来，十大个，大家看下我家咯，你看一下，看到家。喏，没表家都表嘞，如果人表嘞，俺媳妇嘞，干那干嘛吧？我家里头表姐嘛嘞，比你家个那边哟，待遇高啥，打个那高啥，表姐嘛嘞，钱比较低个。
အဲ့ဒါဘာပြောချင်တာလဲသိလားအချက်ပြတော့တိုင်းပြည်ဒီသားရွေးချယ်တင်ပြောလိုက်တဲ့ NLD ပါတီနဲ့အခြားပါတီအနိုင်ရတဲ့ပါတီကအစိုးရဖွဲ့ပြီးတော့မှအနိုင်ရလာတဲ့ကာလမှာ2025အနေနဲ့2021အတွင်းအနိုင်ရတဲ့ကာလမှာတော့မီတာကုန်လေးတိုးကောက်ပြီးတော့မှတိုင်းပြည်တွေအခြားနေရာတွေမှာခေါင်းဆောင်လုပ်နိုင်မှုအတွက်တော့မီတာခေါ်မီမီတာတိုးကောက်တုံးကအရှင်ပြားသည်ဟာသာသနာအတွက်ဘယ်လိုလုပ်တော့မလို့ဒီလောက်ဒီခွန်များနေငါတို့ကဘယ်လိုသာသနာပြုရမှာရောဆိုပြီးတော့အရှင်ပြားသီးမခံနိုင်ထအော်ခဲ့တာကိုအရှင်ပြားမမေ့ဖို့တတိယဖို့လို့လေရှင်ပြားအဲ့တုန်းကတိုင်းသူပြည်သားရွေးချယ်ခဲ့တဲ့အစိုးရပေါ်မှာဗီတာကွန်တိုးကောက်တာဒါကတော့မှအခေါ်ဆောင်ပေးရတာတော့အရှင်ပြားသီးခံခဲ့မှာသလားဦးညာနေကရဆိုတဲ့ဆရာကြီးအရှင်ပြားဆက်သားဖို့လို့လေတိုင်းသူပြည်သားဓာတိဖို့လို့လေမီတာကွန်ကောက်တာတိုင်းပြည်တွေကောက်အောင်လုပ်ဖို့တိုင်းပြည်သားရွေးချယ်တဲ့အစိုးရကောက်တုန်းကဘုံကြီးကြီးမတန်နဲ့တိုင်းသူပြည်သားချင်းညိုပါလေဆိုတော့ဘုံကြီးကြီးမတန်မင်းနဲ့အခုနေတော့တို့ကသာသနာဘလို့ပြုရမလို့ဒါကိုပြည်သူရွေးချယ်တဲ့အစိုးရကိုအရှင်ပြားကြီးသီးမခံမင်းနဲ့နော်လုတ်တင်လုတ်လိုက်တာလုတ်တော့အရှင်ပြားကြီးသီးမခံမင်းပြောခဲ့တာယနေ့တိုင်းပြည်မှာတန်ဖိုးရှိတဲ့ရဟန်းတန်ခါတပေါင်းအသက်ခံရတော့မှအရှင်ပြားမိစ္ဆာတက်ကအရှင်ပြားရဲ့တရားမျှတမှုတဲ့အရှင်ပြားမပြောဘဲနဲ့မတရားတာဘက်ကအရှင်ပြားလိုက်ပြောခဲ့တယ်အဲ့တော့အရှင်ပြားကိုယ်တိုင်အဲ့လိုဗီတာလေးဆောင်ရတဲ့ပုံမှာမတို့တီတူတို့တော်တော်များကြီးဆိုဘယ်နဲ့လုတ်ပါမလို့ဆိုအရှင်ပြားသီးမခံခဲ့တာအရှင်ပြားအမှတ်ရပါရဲ့တိုင်းပြည်ကဒါကိုသိဖို့လိုပါဒီတကူဆရာတော်နဲ့ပတ်သက်ပြီးဟုတ်စင်ကတဲ့ကေရဲ့ဇာတိအကျိုးမရှိပါဘူးအာတက္ကရာကမှာတို့ကအမ်ဦးစင်ပြောတဲ့ဟာတော့မကြဘူးဆိုလို့ရှိရင်ဦးစင်ကပါလုံးနိုင်မလဲပေါ့ဦးစင်က messenger မှာအကြောင်းကြားပြလို့ရပါတယ်ဆိုတော့ဒါနိုင်ငံသားရဟန်းတော်တပါးရဲ့ဘီဥတော်ရဲ့တန်ခါကိုရဲ့ဆရာတော်တပါးရဲ့ဒီကူဆရာတော်အပေါ်မှာယူဆချက်နော်အဲ့တော့မှန်ပါလေဒီလိုဆရာတော်ကထိုးကြွေးခံရအတုံးချခံရစစ်တပ်ရဲ့အတုံးချခြင်းကိုခံလိုက်ရပြီးတော့စစ်တပ်ကိုမုံရုံနေမဟုတ်တိတိကူပါမုံအောင်မုံသွားရအောင်စစ်တပ်ကပုံပြလိုက်တာဖြစ်ပါဒီအခါအစ်စ်ကတော့ဗတ်စစ်တပ်ဖြစ်ပါအဲ့တော့တိတိကူကိုထိုးကြွေးလိုက်ရင်ငါတို့စီကိုအမုံတရားတွေရော့သွားမယ်တန်ဃာဒုကတိတိကူလိုဆရာတော်မျိုးကိုတော့မကြော်လွှားရဲဘူးပြောရင်နားထောင်ရမယ်အဲဆိုတဲ့အသည့်စိတ်လေးနဲ့ဗတ်စစ်တပ်ဟာတိတိကူကိုချကြွေးလိုက်တာဖြစ်ပါခတ်တာကနှလုံးသားထဲမှာဖက်စစ်တက်ကိုမုံတီးတဲ့အချိန်နဲ့ဖတ်ပြီးဒီတကူကဖက်စစ်တက်ကိုကာကွယ်တဲ့စကားလူမိုက်အားပေးတယ်ကျွန်တော်အမြဲတမ်းပြောသူအသေးဝါလာဝနာစပါလာမယ်လူမိုက်ကိုလူမိုက်ကိုလေးရှောင်းလေးလွဲလို့မမီဝဲနဲ့ကင်းအောင်နေကျွန်တော်ခင်ရုံးကတင်ပြီးတင်ခဲ့တာလေမင်းအောင်လည်းလူမိုက်ဒီလူမိုက်ကိုဗုဒ္ဓကလူမိုက်ကိုမပေါင်းနဲ့ရှောင်းပါလို့ပြောတဲ့အချက်တစ်ချက်သေးကိုတော့ဒီတကူကမလိုက်နာနိုင်ပဲနဲ့လူမိုက်ကိုကာကွယ်ပေးလူမိုက်နဲ့ပေါင်းတင်ကောင်းစားနေတဲ့အခါကျဒီလူလူရဲ့တန်ခါတို့ရဲ့စစ်တပ်ကိုမုံနဲ့ချိန်တယ်ဒီတကူကထပ်ပြီးတော့မုံတီနာကြီးရုံချတွာကြဖက်စစ်တဲ့ဒီတကူနှစ်ချက်ကွက်မိအခါတည်းကြတော့လေအသက်ရွယ်ကြီးအသက်ရွယ်ကြီးမှလည်းတန်ခါတော်တပန်းနေစိတ်ထဲတနာမိပြီးဒီကစာပေတွေကိုကျွမ်းကျင်နေတန်ခါနေပေမှာအများကြီးဟောဗောနော်လူလူကောင်းကျိုးပြုလုပ်ငန်းတွေလုပ်ခဲ့တယ်သို့တော့နိုင်ငံရေးတော်နယ်ရေးဟာရှင်ဖျားတို့ဒီကူဆရာတော်ဖျားဖတ်မှတ်ထားတဲ့စာတွေလို့မဟုတ်ဘူးဗျာအင်မတန်ကောင်းချစ်ကျုံမှပိန်မွေးမှုတွေနဲ့မင်းအောင်လိုက်ဖက်စစ်တန်ဟာဒီကူဆရာတော်ဘုရားကိုဒီညကရှောက်ထားလို့တာကအရှင်ဘုရားကိုထိုးကြွေးလိုက်တာနော်ဒါကိုနှစ်ဖူးလေးပေါ်လက်တင်ပြီးတော့အရင်တော့ဟောကြားတော်မူခဲ့တဲ့တရားတွေလို့မင်းကျင်တရားဆယ်ပါးကြိုက်ညီရလားမင်းအောင်လိုက်ပါစမ်းစစ်ပါဗျာလူမိုက်တို့ဤလူမိုက်တို့ဤကြာဆုံးခန်းရှင်ဘုရားဟောခဲ့တဲ့တရားကြိုက်ညီရလားသုံးသပ်ပြီးတော့မှမိမိလုံတာမှန်သည်မှားသည်ဆုံးဖြတ်မှန်တယ်ဆိုလဲစမ်းပါဗျာမှားတယ်ဆိုရဲလူလူရဲ့ဒီလူလူနဲ့တန်ခါဒုရဲ့ယုံကြည်လေးစားကိုးစားခြင်းတွေကိုလက်ထောက်လိုက်ဒါတော့ပဲပြောချက်ပါဒါကလေးတိကူတနာပြီဒီနေ့တော့ဒီတော့ပါပဲအားလုံးကိုကျေးဇူးဟုတ်ကဲ့ပါဒီစကားစားရဲ့လက်နက်ကြီးဒီနယ်ကောလေကြောင်းစစ်စင်ကြီးရောကျွန်တော်တို့ဒေတာအပြင်ထဲမှာဒီနောင်ချူဖက်မိုးကုတ်ဖက်မိုးမိတ်ဖက်ကျွန်တော်တို့ရဲ့စစ်ဒေတာနှစ်အထူးသဖြင့်အဲ့ဖက်မှာဒီလိုဆက်တိုက်ကျူးလွန်နေတဲ့ကိစ္စတွေကတော့ပိုပြီးများလာတယ်အဲ့လိုများလာတဲ့အတွက်ကြောင့်ကျွန်တော်တို့
အဲအနေနဲ့တော့ဒီစီရီရတော့စီရင်ရတဲ့အနေဒါဖြစ်ပါတယ်အဲတမ်းမဲဆောဆောတော့ကျွန်တော်ပြောသလိုပဲကျွန်တော်တို့ဂျားထဲမှာတော့အခုတရုတ်ကကမခရအာဂျားဝင်ထားတဲ့ hiking တပုံးချက်ရှိထားတော့ဟောကျွန်တော်တို့စီအရာပြင်းထားတဲ့အချိန်ဒီထိတိုင်အောင်ဟောဒီစကားစစစ်ကောင်စီကလှုပ်လိုက်မယ်မဟုတ်ဘူးလို့တော့ကျွန်တော်လည်းအဲ့လိုထင်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကဒီစီရီတတိတော့အများကြီးရမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့အခုမြန်မာနိုင်ငံတနန်တရားမှာစစ်ကောင်စီကစီရီလှုပ်ရှားမှုတွေပူပြီးတော့မှတူပြီးလုံနေတာတွေ့ရတယ်။သူအနေနဲ့လည်းစီးရအခက်ခဲတဲ့အကျက်တဲ့တွေအများကြီးဖြစ်တော့ကျွန်တော်တို့ဒေတာဖက်ကိုလင်းပုံးကြရတယ်လူထုကိုထိခိုက်စေတဲ့ကိစ္စတွေကိုမလုပ်လာနိုင်ဘူးလို့ပြောလို့တော့မရဘူး။ဒါကြောင့်မို့ကျွန်တော်တို့အနေနဲ့လူထုကတော့ဒီကိစ္စကိုပေးချာကျွန်တော်တို့စီးရတော့ online တတိတော့အများကြီးရှိဖို့လို့လိုအပ်မယ်လို့ကျွန်တော်တို့ပြောချင်ပါတယ်။ကျွန်တော်တို့အနေနဲ့လည်းစကားစကားစစ်တပ်က hiking တပုံးကြီးချက်ကိုကြော်လွန်ပြီးတော့မှနော်လင်းပုံးကြရတယ်လက်နဲ့ကြီးရတယ်ဆက်တိုက်လှုပ်လာမယ်ကျွန်တော်လူထုတွေကထိခိုက်နေတာမျိုးကြီးပူကြီးလာမယ်ဆိုရင်တော့ကျွန်တော်ပြည်သူလူထုကိုအကောင်းဆုံးခုခံကာကွယ်သွားဖို့ကတော့ဒါကျွန်တော်မှတောင်းရှိပါတယ်ဟုတ်ကဲ့ပါကျွန်တော်တို့တအားတမတော်နဲ့ကချင်းလွတ်လပ်ရေးတမတော်နဲ့ကကျွန်တော်တို့ကြာရှည်စွာလက်တွေ့လာတဲ့မဟာမိတ်အဖွဲ့အစည်းတွေဖြစ်ပါတယ်အဲကျွန်တော်တို့မဟာမိတ်အဖွဲ့အစည်းတွေဖြစ်တဲ့အတိုင်းနှစ်ဖွဲ့အပြန်အလှန်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်ဘ ഹു အဆင့်ကောအောက်ခြေအဆင့်အတီးတီးမှာတော့ကျွန်တော်တို့ဟိုပူးပေါင်းဆောင်ရွက်မှုတွေရှိပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့အခုလက်တလောဖြစ်နေတဲ့အဲကျွန်တော်ရင်ဆိုင်ရတဲ့ထိတွေ့မှုပုတ်တိုက်မှုတချို့ရှိပါတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ဟိုနှစ်ဖက်အဖွဲ့အစည်းတွေ့ဆုံပြီးတော့မှဒီကိစ္စကိုဖြေရှင်းဖို့ကျွန်တော်တို့လည်းကြိုးပမ်းဆောင်ရွက်နေပါတယ်ဒါကြောင့်မို့ကျွန်တော်တို့နဖက်အဖွဲ့အစည်းကောင်းဆောင်ကြအမြန်တွေ့ဆုံဆွေးနွေးနိုင်ကြမယ်နိုင်ငံရေးအရာပြည်လည်မှုတွေရရှိအောင်ဆောင်ဆောင်ရွက်သွားမယ်ဆိုရင်တော့ကျွန်တော်ထင်တာမပြည်လည်စရာနဲ့ရှားကြောင်းတော့ဘာမှမရှိပါဘူးအခုဖြစ်နေတဲ့ပြဿနာကမဟာမိတ်အကြာဖြစ်နေတဲ့ပြဿနာပဲဖြစ်တယ်လို့ကျွန်တော်ဒီလိုမြင်ပါတယ်ဟိုတခြားတော်လိုင်းရဲ့အတွက်အရေးကြီးတဲ့ကိစ္စတွေဆောင်ရွက်နေတဲ့ကိစ္စတွေဖြစ်နေလို့ကျွန်တော်မဟာမိတ်အကောင်းဆောင်ချင်းချင်းနဲ့တွေ့ဆုံညီနိုင်နိုင်ဖို့ကျွန်တော်အချိန်ချင်းချိန်ထားတယ်ဒါပေမဲ့မတွေ့ဖြစ်နိုင်ဘူးဟိုမတွေ့ဖြစ်နိုင်ပေမဲ့လည်းကျွန်တော်ထင်တယ်အဲကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဆိုရင်တော့ကျွန်တော်အောက်ခြေကိုပြဿနာတည်တည်ကြီးထွားမကွာအောင်အကောင်းဆုံးထိန်းသိမ်းနေနေလို့ဖို့เนาะကျွန်တော်တို့ရဲ့အဲဒီအဖွဲ့အစည်းရဲ့ရည်မှန်းချက်ဖြစ်တဲ့နိုင်ငံရည်မှန်းချက်လည်းကျွန်တော်အကောင်းတယ်ဖော်ဖို့လိုတယ်တစ်ဆက်တည်းမှာပဲကျွန်တော်မဟာမိတ်နဲ့လည်းဒီထက်ပိုပြီးပြဿနာတွေမကြီးသွားအောင်ဆောင်ရွက်ဖို့လည်းကျွန်တော်တို့ရဲ့တပ်မှုတွေတပ်ဖွဲ့တွေကျွန်တော်တို့ရဲ့အုပ်ချုပ်ရေးနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့အမြဲတစေကျွန်တော်တို့လမ်းညွှန်ကျွန်တော်မှာကြပါတယ်เนาะဒါပေမဲ့ဒီအခုလက်ရှိဖြစ်နေတဲ့နီးပညာခေတ်အရာကျွန်တော် online ဒီမှာတော့အမျိုးမျိုးရေးသားနေကြတာကျွန်တော်တွေ့ရတယ်အဲ့လိုရေးသားနေတဲ့ဟာကိုလည်းကျွန်တော်တို့ကကျွန်တော်လူထုတွေကိုကျွန်တော်ရဲ့ CSU တွေကျွန်တော်လူငယ်အမျိုးသမီးတွေကိုလည်းကျွန်တော်တို့ဟိုမြေသားရခိုင်မှာရှိတယ်လူငယ်တွေ CSU တွေကလည်းအဲဒါကိုနိုင်ငံရေးပါနမှုရှိရှိနဲ့နေနေကြတာကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဒါတွေကကျွန်တော်ဘာမှပြင်လဲတော့ပြန်ဖြည့်ရှင်ဖို့ဟိုမလိုအပ်ဘူးကျွန်တော်တို့ဖြည့်ရှင်နေလဲဒါကပြဿနာပိုရှုပေးစီတာပဲဖြစ်ပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့ဟာကျွန်တော်တို့ PS Lab ပလောင်ပြည်နယ်လူမျိုးရေးတပ်ဦးရဲ့နိုင်ငံရေးဦးဆောင်မှုနဲ့အဲကျွန်တော်တို့ဟိုအမျိုးသားလူမျိုးရေးတပ်ကျွန်တော်တို့ကြိုးပမ်းဆောင်ရွက်လာတာအခုဆိုရင်ကျွန်တော်တို့အစီအရာနိုင်ငံရေးအရာကျွန်တော်နယ်မြေအုပ်ချုပ်ရေးအရာကျွန်တော်ထိုက်တဲ့လောက်ကျွန်တော်တို့ဟိုအရင်တုန်းကပလောင်တောင်ပလောင်လူမျိုးတွေမရရှိခဲ့တဲ့အခြေအနေကိုကျွန်တော်အခုအများကြီးရရှိနိုင်ခဲ့ပြီဖြစ်တယ်ဒါအဲ့ဒါကကျွန်တော်တို့တောင်ဒေတာပြည်သူလူထုအားလုံးနဲ့ကျွန်တော်တို့ PSLM နဲ့ပူးပေါင်းဆောင်ရွက်မှုပဲဖြစ်ပါတယ်ဒါကြောင့်မို့ဟိုကျွန်တော်တို့ကစိတ်ရှိဖို့လိုတယ်တီးခံဖို့လိုတယ်အဲကျွန်တော်တို့အောက်ချီမှာဖြစ်နေတဲ့ပြဿနာကိုကျွန်တော်စိတ်ရှိလက်ရှိအကောင်းဆုံးပူပေါင်းဆောင်ရွက်နေတဲ့နေရာနဲ့ဖြည့်ရှင်းဖို့လိုရဲအဲ့ဒီအတွက်လည်းစိတ်ရှိပြီးဆောင်ရွက်နေတဲ့ဟာလူတွေအားလုံးကျွန်တော်အများကြီးစုတင်ချင်ပါတယ်အဲ့လိုလည်းဆက်လက်ဆောင်ရွက်ဖို့လိုအပ်တယ်လို့ကျွန်တော်တိုက်တွန်းချင်ပါတယ်ပြပါဒီစောစောလုံးကဒီကျွန်တော်အချင်းကိစ္စနဲ့ပြောသူပါပဲကျန်တဲ့ EEU ကျွန်တော်ရဲ့မဟာမိတ်အဖွဲ့ဖြစ်တဲ့ SSDB ရှင်အဖွဲ့ကျွန်တော်တို့နဲ့ကုညီနောင်မဟာမိတ်၃ဖော်မြောက်ပိုင်းညီနောင်မဟာမိတ်၃ဖော်ဖြစ်တဲ့ကုကန်နဲ့ကျွန်တော်တို့ကတော်လိုင်းကြီးတွေကိုတကယ်လက်တွေ့ကြိုးစားအကောင့်တွေဖော်နေတဲ့လူဖြစ်တဲ့အတွက်ကြောင့်နော်လက်တွေ့ကြကြတိုက်ပွဲဝင်နေအထူးဖြစ်ကုကန်ပေါ့အောက်ချီမှာတော့အဲ့လိုဟိုမလိုလားအပ်တဲ့ပုတ်တိုင်မူလီနားလည်မှုလွဲတဲ့ဟာတွေနည်းနည်းပါပါတော့ရှိပါတယ်ဒါပေမဲ့ခဏကျွန်တော်ပြောလို့ပဲကျွန်တော်တို့ကမဟာမိတ်အဖွဲ့အစည်းတွေဖြစ်တယ်ဒါကမဟာမိတ်အတွင်းရှိတဲ့ပြိပကပဲဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်ကောင်းဆောင်အထိပ်ပိုင်းမှာကျွန်တော်တို့အမြဲတမ်းကျွန်တော်တို့အတူတူနေတယ်အတူတူအစည်းအဝေးလုပ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်အောက်ခြေကိုလည်းကျွန်တော်တို့ထိန်းထိန်းထိန်းလုပ်ဖို့နော်မလိုအပ်တဲ့ပြဿနာတွေထပ်မဖြစ်ဖို့ကျွန်တော်အမြဲတမ်းညွှန်ကြားပါတယ်ဒါကြောင့်မို့ဘာမှဒီထက်ပိုပြီးတော့ဘာမှလည်းစိုးရိမ်စရာမရှိဘူးလို့ကျွန်တော်ရှင်းလင်းရှင်းပါတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ကိုယ့်ရဲ့နိုင်ငံရေးတွေကို
ဘယ်လိုပုံစံနဲ့ကောင်းကောင်းပြီးစောက်ကြမလဲဘယ်လိုရှေ့ဆက်ဆောင်ရွက်ကြမလဲဆိုတာကျွန်တော်တို့ကောင်းကောင်းမှမရှိပါနဲ့เนาะဆိုတော့ဒါကြောင့်မို့ကျွန်တော်တို့ဟို SSBB နဲ့ပဲဖြစ်ဖြစ် MND ကုကံနဲ့ပဲဖြစ်ဖြစ်เนาะကျွန်တော်တို့မဟာမိတ်အားလုံးနဲ့เนาะခဏတော့ကချင်းအဖွဲ့စည်းလိုပဲကျွန်တော်တို့ကCC လုံးလုံးနဲ့ဒီအာနာရှင်စနစ်ကိုဟိုအတူတူတော်လန်ပြဖို့ကျွန်တော်တို့အလုပ်လုပ်နေကြတဲ့မဟာမိတ်တွေပဲဖြစ်တယ်လို့ကျွန်တော်ရှင်းပြချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်လက်ရှိနိုင်ငံရေးစီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့တောင်းဒေတာပင်မိဘပြည်သူတွေကိုကျွန်တော်အဓိကမှာကြားချင်တာကတော့ကျွန်တော်တို့က hiking သဘောညူချက်ကိုဟိုကျွန်တော်တို့မြောက်ပိုင်းမှာမိတ်သုံးဖွဲ့နဲ့ကျွန်တော်တို့ဒီတေးဟုတ်ကကမ္ဘာကထာပြုပြီးတော့မှကျွန်တော်တော့ဒီစကားဆာနဲ့ကျွန်တော်တို့လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ဇန်နဝါရီ17ရက်နေ့ကလည်းလက်မှတ်ရေးထိုးတာဒါဖြစ်တယ်ဒါပေမဲ့လက်မှတ်ရေးထိုးထားတဲ့ဆိုပေမဲ့လည်းကျွန်တော်တို့တောင်းဒေတာနဲ့ကုကန်ဒေတာမှာတော့အဲ့ဒီမှာပဲတိုက်ပွဲရက်တာဖြစ်ပါတယ်စာချုပ်အရနော်ရက်တဲ့ဆိုပေမဲ့လည်းခဏကျွန်တော်ပြောပြလို့ကျွန်တော်တို့ဒီရအတွင်းထဲမှာအထူးဖြစ်ကျွန်တော်တိုင်းပလောင်လေးလာအတွင်းထဲမှာလက်နေကြီးပြစ်ခတ်တာဒီလေရင်ဘုံချဲလေနဲ့ပေါ်လာဘုံချဲတာတွေကတော်တော်လေးဆက်တိုက်ဆက်တိုက်ဖြစ်နေတယ်အချင်းကြီးတော်တော်များများလည်းဖြစ်နေတယ်နော်အလားတူပဲပြင်းပြီးပြီးရခိုင်ပြီးကချင်ပြီးပရင်ပြီးစားလည်းဖြစ်ဒီမြန်မာပြည်ရဲ့အညာလေးဓာတ်တွေမှာနော်မြန်မာပြည်အနှံ့ဓာတ်တွေမှာလည်းဒီတိုက်ပွဲထိပ်ပြီးမှုတွေတော်တော်ကြီးမားလာတာကျွန်တော်တို့တွေ့ရတယ်တိုက်ပွဲကြီးမားလာတဲ့နဲ့အတူမြို့တင်ထဲမှာရောနေရာအနှံ့ဓာတ်မှာစားကားစားစစ်တပ်ရဲ့ရက်ဆက်ချမ်းကျုံမှုကလည်းပူပြီးတိုးလာတယ်နော်ဒါကြောင့်မို့ကျွန်တော်တို့ကတော့စိုးရိမ်တယ်ဒီစားကားစားကတူထူးထားတဲ့သဘောတူထားတဲ့ hiking သဘောချက်ကိုသူတကယ်လိုက်နာနိုင်ပါမလားကျွန်တော်တို့တန်လျာတော့ရှိပါတယ်နော်ဒါကြောင့်မို့ဟိုကျွန်တော်တို့ကစားကားစားကဟိုလူအပ်တယ်လို့သူစိတ်ကစားနေမှာဖြစ်တဲ့အတွက်ကြောင့်ဟိုကျွန်တော်လူထုကျွန်တော်တို့အထူးမှာကြားချင်တာကတော့ကျွန်တော်တုံလိုင်းသတိစီးရီသတိတော့ကျွန်တော်မပြတ်ဖို့တော့လိုပါတယ်အချိန်ဒီသိမှတ်မှုတွေအချိန်ကြီးပေါ်ပေါက်လာနိုင်တဲ့အနေအထားမှာရှိတယ်လို့ကျွန်တော်တို့ဟိုပြောချင်ပါတယ်နော်လူထုအပေါ်မှာဖိနှိပ်မှုတအားများလာနေဆိုရင်တော့ဒါကကျွန်တော်တို့လူထုကိုဟိုကောက်ရမယ့်တာဝန်ရှိတယ်ကျွန်တော်ခုခံကောက်ရမယ့်တာဝန်တွေရှိပါတယ်ဒါကြောင့်မို့ဟိုအဲ့လိုဖြစ်လာမယ်ဆိုရင်တော့ကျွန်တော်ဒီလားထဲမှာတိုက်ပွဲတွေကအချိန်မီပြန်ဖြစ်လာနိုင်တယ်နော်အဲ့လိုပြန်ဖြစ်လာနိုင်တဲ့အတွက်ကြောင့်ကျွန်တော်ထင်တယ်ကျွန်တော်တို့တော်နေသတိကြောင့်ဟိုအထူးသဖြင့်ကိုယ့်ရဲ့အလူမှုဘဝလုံခြုံရေးကိုကျွန်တော်သိချယူဆိုင်ဖို့လိုတယ်အဲသူစကားစအဓိကကျွန်တော်တို့ကိုချိန်ချောင်းနိုင်တာကလေချောင်းစစ်စင်ကြီးတွေဖြစ်ပါတယ်လက်နေကြီးတွေဖြစ်ပါတယ်ဒါကြောင့်မို့ဟိုကျွန်တော်တို့အဲ့ဒါဒီအိတ်တန်ကိုခံနိုင်အောင်ကျွန်တော်တို့ဘလူဂျွန်နီစီမံရမယ်ဆိုကျွန်တော်တို့ဟိုတရားစီမံဖို့လိုတယ်အဲပြီးတော့ကျွန်တော်တို့ဒီကြောင်းမဲဒီဘောလာရှိုးစားတဲ့ဖြင့်ကျွန်တော်မိုးကုတ်မွေ့တော့ကျွန်တော်တို့တောင်းနေတာအပြင်ထဲမှာကျွန်တော်တို့တမဟာနှစ်တမဟာလေးကြံနေတဲ့ဒေတာမှာဆိုရင်တော့အဲ့ဒါစကားသားနဲ့နီးစက်နေတဲ့ဒေတာဖြစ်တယ်ဆိုတော့ဟိုကျွန်တော်တို့အထူးစိတ်ကိုစိုးရိမ်နေရတဲ့အနေအထားဖြစ်ပါတယ်ဒါကြောင့်မို့ဟိုကျွန်တော်အထူးသတိထားရမယ့်အခြေအနေဖြစ်တယ်လို့ကျွန်တော်မြင်ပါတယ်အဲ့လိုသတိထားတဲ့အနေနဲ့ဆိုရင်ကျွန်တော်စောစောပြောတယ်လုံခြုံရေးတွေမှာမကောက်ဘူးကျွန်တော်ရဲ့စားဝတ်နေရေးရိတ်စားနေရိတ်ကဖူလုံရေးကိစ္စတွေပါကျွန်တော်တို့ပြင်ဆင်ဖို့လိုပါတယ်စားနေရိတ်ကကိစ္စတွေကတော့ကျွန်တော်မြင်တယ်ကျွန်တော်တောင်းပလောင်ဒေတာနော်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူထုအားလုံးဟိုဒါသတိထားပြင်တဲ့အနေအထားဖြစ်တယ်လို့ကျွန်တော်မြင်ပါတယ်အခုကမြန်မာနိုင်ငံတစ်ခုလုံးကစစ်မီးတွေပူပြီးတောင်းလောင်လာတဲ့အတွက်ကြောင့်ကျွန်တော်ထင်တယ်ကျွန်တော်တို့စားဝတ်နေရေးကုန်စည်နှုန်းတွေအစအင်မတန်ကိုကြီးလေးလာတာဖြစ်တယ်ကုန်စည်နှုန်းတက်တာနဲ့အတူဒီစစ်အာဏာရှင်တွေဖိနှိပ်ကန့်သတ်မှုတွေကြောင့်ဝယ်လို့ခက်ခဲတဲ့အနေအထားတွေလည်းအများကြီးကြုံလာရတယ်ဒါကြောင့်မို့ကျွန်တော်ပြည်သူလူထုအားလုံးကမြန်မာနိုင်ငံရှိတဲ့ပိုင်းသားပြည်သူအားလုံးကဒီကိစ္စကိုကျွန်တော်တို့ဟိုကုဒီလာတဲ့မှာနော်ကိုဒီစစ်ပီးတော့အားလုံးအစစ်ပီးတင့်နေတဲ့ဒုက္ခတွေတွေပဲဖြစ်တယ်အဲဒါတွေအားလုံးကျွန်တော်တို့အတူပူအောင်ဖြည့်ရှင်းဖို့လုပ်တယ်နော်ကျွန်တော်တို့ဒီစစ်အာဏာရှင်ဖျောက်ချရေးတော်လိုင်းကြီးလုပ်နေတဲ့ကာလတွေမှာကျွန်တော်တို့ဟိုအောင်မြင်မှုတွေမရခင်မှာတော့ဒီလိုအခက်အခဲတွေပူပြီးပြင်းထန်လာနေတဲ့အနေအထားရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့လူမှုဘဝလှုပ်ချုံရေးရောကျွန်တော်စားနေရေးခါဖူလုံရေးတွေရောကျွန်တော်တို့ဟိုပြင်းပြင်းစစ်စစ်နဲ့ဝိုင်းဝန်းဆောင်ရွက်ဖို့လိုအပ်တယ်ကျွန်တော်တို့တော်လိုင်းရေးအဖွဲ့စည်းတွေအားလုံးကလည်းဒီအခြေအနေစိုးတဲ့ကိုကြိုးလွားနိုင်အောင်ကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်နေတယ်လို့ကျွန်တော်ပြောကြားချင်ပါတယ်ဟုတ်ကဲ့ပါ